ဒါမှမဟုတ်ဆုံးဆုံးတဲ့သဘာဝဘေးဒဏ်တစ်ခုခုကြောင့်မြန်မာနိုင်ငံရှိအရာဝတ္ထုအလုံးပျက်စီးဆုံးရှုံးသွားသည့်တိုင်အောင်ရွှေတကုံစီရီတော်ကြီးတစုကိုမပြတ်မစီးမဆုံးရှုံးရအောင်မြန်မာတို့ထိမ့်သိမ်းဆောင်ရှောက်ထားနိုင်ကြလျင်မြန်မာတို့၏ယဉ်ကျေးမှုအမွေအနှစ်ဒလေ့စရိုက်အမှုအကျင့်စိတ်နေသဘောထားအလုံးကိုထိမ့်သိမ်းထားလိုက်နိုင်သည်ဟုပင်ဆိုလောက်ပါတယ် ญาพยาชวยตะกงหูติอีสารังโกชีหองเปมูตะคู่มายัดสิชวยตะกงปุ่ยผิดปูซอบาอูเลยชวยทิเต็งล้วยชวยเซนหยองละยังชวยพยามันละเยแท้ยันเต็งขวนกองเกินวนวนโมลงเล่นหญ่าณีเม้นเสจาตุริยาละยังท้องวาเปียงเปียงฉีตะทองเน အိမ်မောင်းလင်းပြောက်ပြန်လာရောက်သူကြောချောက်နှက်ရွာဗြဟ္မာကဆထိုမအမြသုံးပုံသားတို့ခုနှစ်ပါးရတနာကိုးစီပါလျက်မြားစွာဖျော်ဖျော်ပူဇော်ကြလာလိုရာယူလှိုင်းစုကြီးခိုင်းကတောင်းတိုင်းပြည်စုံတကိုဖုန်သည်တကုံးစီရီလှိုက်ဤသည် ပဏိတယရုကလည်းပဲယမိုင်းပေါင်းချွေတဝေဝေဒီမိရေစုံသာဂုံတော်အဖြစ်မြတ်ဖြားစေရတိကုံပါဤကေသစံတော်ကေဝပြောသည်အကျော်ထင်ရှားနှောင်းတော်များဟုဖရာဘုံလူမြတ်သုံးစုတို့နှုံယူပကင်းတမွေမင်းတို့သတင်းသုံးရာမှန်လှစွာတိ ကဘာမဂိုက်သုံးပုံတိုက်မှဥခိုက်ခိုလုံးရွှေရကုံဟုပန်းကုံပမလေးဘွဲ့ရာတိထူပအကျော်စီရီတော်ကိုရှိသောအခါဥက္ကလာဟုဒေဇာလျံလင်းမင်းဆက်မင်းလျံပန်းစင်တီထောင်တို့ပြည်တော်ဝဲမြန်ပောင်လည်းရင်အမင်းမင်းတို့သက်စင်းစင်လာမုံမုံကားလျံ ပူဇာကိုယ်လှူတာတော်ဖြင့်နုမော်ဖြိုးလိုက်တကိုချိန်လျက်မိုးတိတ်ကျက်တည်းလာနှင့်နေသောစိန်ရွှေကြောင်များပြောင်ပြောင်ဝါလျင်တောင်ဖြားတိမ်ကုတ်မြေစရုပ်ဝဲထေမုတ်တမောစီရီလုံးကျော်၍ဘုံတော်ရောင်ထွေပြောင်ပြောင်ဝေသည်မောင်ချွေရမိုက်ဆုံးဖျား လေဒီပဏိတကလည်းအပါတရပူဇော်ခဲ့ပါတယ်ဒါဝရင်နာကနတ်တို့အနင်းတရားမေဟာအသူရာတို့ကိုတိုက်ထုတ်ပြီးသောအခါမဟာသုဒ္ဒနနတ်မျိုးတော်တွေကိုတိဆောက်ခဲ့ပါသူ၏မျိုးတော်သည်နဲ့ဇူလာမဏိဇီရီတော်ကိုတီထားပါတယ်တရားရဲ့ဇူလာမဏိဇီရီတော်မှာဘုရားအလုံးတော်မင်းသိတ္တတော်ထွက်သည့်နေ့ကအနော်မှာမြစ်သုံးရံမှာဖြတ်ခဲ့သည် စံတော်ကိုရရှိပြီးဌာပနာပူဇော်ပါလေသို့သောတရားမင်းရဲ့ဆူလာမဏိဇီရီကစံတော်ဟာဘုရားမဖြစ်မီကစံမင်သာဖြစ်ပါမြမကုံသေးညီနောင်တို့ရရှိတဲ့စံတော်တွေကကိရိတာကင်းစင်မြစ်သစ္စာလေးပါးသည့်တိုင်ပင်ညွတ်ညံတော်ကိုရရှိပြီးသောသမ္မာသမ္ဗုဒ္ဓဘုရားရှင်ဤစံတော်များကိုအသက်ထင်ရှားရှိဘုရားခင်အရှင်ကကိုရိုရင်ပိဒနာချိမြင်တော်မူခဲ့သည့်ဖြစ်ရာ မြမတို့ဘုံကံတရားမင်းနဲ့ပါလုံးဒီတာဖြစ်ပါတယ်ကတိကာရမြမကြီးကသိတ္တထာဤဟိုလဲတော်ပစိုးကိုရပြီးတော့မြမပြည်မှာဒုက္ခဇေရီတီးပါတယ်မြမတို့ကကတ္တဗဗျာရဲ့သင်္ကန်းတော်ကိုရရှိခဲ့ပါတယ်အဲဒါကြောင့်ရွှေကုံဒီမြမပြည်ကဒုက္ခဇေရီနှင့်လည်းမလဲနိုင်ပါဒီနေ့နိုင်ငံတော်ဤရင်ချမ်းတရားကြီးနဲ့ဖုံဖြိုးတိုးတက်ရေးကိုအလေးပေးအရေးယူဆောင်ရွက်နေသော မြမဆိုးရသည်ပုဂ္ဂလပသာဂိတရွှေပြည်သားလိန်သားရာဒဂုံမျိုးသည်များကိုအသစ်တပါတီထောင်ဖန်းစင်းကဇုံတန်း၄သွယ်နှင့်တကွာဟောင်းနှွမ်းသည့်အရာမှန်သမျှအသစ်ပြင်းနတ်များစီရင်သည့်နှင့်ထူးပင်တပ်ပင်ခန့်ထည်သည့်ဇုံတန်းကြီး၄သွယ်နှင့်တကွာနဝရ၉သွယ်စီချဲသည့်ထီးတော်သည့်ကြီးကိုဖယားမြတ်၄စုတို့အားကြီးမှန်း၍လှူဒန်းပွဲကြီးမှာစိတ်ကြံတလောက် ဒိတ်ထံမြောက်အောင်နိဗ္ဗာန်ရောက်သည့်အထိပြီးမြောက်လှင်းလင်းအောင်မြင်ခဲ့ပြီဖြစ်ရာ
Abrahamura, Mio, Nandi, Boro, Mendia, Lette, Nana, Bion, that the Mat, the Nabdi, Mount Honda, the Navin, Sharopia, Jeda, Puzo, Kedi, Tikumba, Sitia, Tomana, Janga, Suregon, Piashi, Ku, the Set, Nagada, Yosu, Puzovi, Isa, Dang, Song Tabat, Puro Gaudu.